မင်္ဂလာပါပြည်တော်စုသားများခင်ဗျာ2023ခုနှစ်မုတ်တုံအရှုပ်တော်ပုံကိုလေ့လာကြရအောင်ဒီနေ့ကတော့မေလ31ရက်နေ့ည9နာရီအချိန်မှာရှိနေတဲ့เนาะဒါ၄စီကြောင်ဖြစ်ပါတယ်အမြင့်ပေကတော့ပေ9000ကိုကျွန်တော်တို့နဲ့ကျွန်တော်တို့ခံမပါမယ်ပေ9000ဟာမြေပြင်နဲ့အပေါ်ကဒီစီကြောင်းနေနဲ့လက်ရှိနေတာဂျာကိုကျွန်တော်တို့ယူပြီးတော့လေ့လာမှာဖြစ်ပါတယ်ဒီကနေ့31ကနေပြီးတော့မာနေထားကိုကြည့်မယ်ဆိုရင်အိန္ဒိယအနောက်ဘက်မှာလေဖိအားနဲ့ရောင်းဝန်းလို့ဖြစ်ပြီးတော့အမုတ်တုံလေသဘောမျိုးစပြီးတော့ဝင်လာတွေ့ရပါတယ်ပြဿနာကဒါကအိန္ဒိယသမုဒ္ဒရာပါအိန္ဒိယသမုဒ္ဒရာကလာတဲ့လေစီကြောင်းကနော်ဗမာပြည်ကိုအနည်းငယ်ဝင်တယ်လို့အများစုကဟလာတိုင်ဝမ်မှာရှိတဲ့မုန်တိုင်းနဲ့ပါသွားတာကိုကျွန်တော်တို့အရင်ခံမှန်းချက်တိုင်းတွေ့ရမှာပါကဲနောက်24နိုင်မှာဘာဖြစ်မလဲဆိုရင်ကြည့်ကြပါဒါတော့ကိုယ်တိုင်လေ့လာကြမှကျွန်တော်တို့ပြဿနာတွေကိုနားလည်မှာဖြစ်ပါတယ်ဒါဆိုရင်တရက်နေ့ဇွန်လ1ရက်နေ့လေစီကြောင်းမှာနော်ဒါဇွန်လ1ရက်နေ့မှာကျွန်တော်တို့ဆက်စီးပါတယ်ဆိုတော့မုတ်တုံလေမဝင်နိုင်သေးပါဘူးအကုန်လုံးဆက်ပြီးတော့သွားတယ်ဒီနေရာမှာတော့ဟလာတောင်တန်းနေနဲ့ကွက်ကာထားတဲ့ခါကျတော့အောက်ဖက်ကိုတိုးဆင်းလို့အနီရောင်ဟလာလေပြင်းပုံနဲ့တက်ရောက်တယ်လို့ထိုင်းကတော့သတိပေးထားပါတယ်ဆိုတော့နောက်ထပ်24နိုင်နှစ်ရက်နေမှာဆိုရင်တိုင်ဝမ်ကမုန်တိုင်းကအပြင်ကိုထွက်သွားတယ်ဒါပေမဲ့တိုင်ဝမ်မုန်တိုင်းထွက်သွားပြီမဲ့ဖိလစ်ပိုင်ပင်လယ်ဂျိုးစုရဲ့အရှေ့ဘက်မှာလေဖိအားနဲ့ပြန်ဖြစ်တာတွေ့ရတယ်ဒီမုန်တိုင်းကမူလခမန်းကြီးအတိုင်းအပေါ်ဘက်ကဂျက်လီစီကြောင်းနဲ့ထွက်သွားတယ်အဲ့တော့3ရက်နေကြည့်မယ်ဆိုရင်ခဏလေးနော်ဟုတ်ပြီ3ရက်နေကတော့စပြီးတော့လာမုတ်တုံလေးကပြန်ပွေလာတယ်အဲ့ဒီမှာကျွန်တော်တို့ဗမာပြည်ရှမ်းပြည်ကိုစပြီးတော့ရင်းဝေးပို့တယ်အများကြီးပို့တာနော်အဲ့ဒါအများကြီးပို့တဲ့ကြောင့်မလို့ဒီမှာရှိတဲ့ရေငွေနဲ့နောက်ရက်မှာတက်လာတဲ့လေပူလိုင်းရဲ့မြောက်ဘက်ကဆင်းတဲ့လေးစီးကြောင်ရဲ့ပေါင်းလို့အဲ့ဒီမှာလျှက်တစ်ပြက်မိုးရွာမယ်တစ်ချိန်တည်းမှာပဲအဲ့ဒီအချိန်ကြောင့်မလို့လေဆောင်တိုက်လို့အဲ့ဒီမှာဒီကအကြီးကျယ်ကျနိုင်တယ်အော်၄ရက်နေ့သွားကြည့်ရအောင်၄ရက်နေ့ည9နာရီ8နာရီအနေထားဟာဆိုရင်ဒီနေထားဖြစ်ပါတယ်အိန္ဒိယရဲ့နောက်ဖက်မှာရှိတယ်လို့ပဲဒီမှာဖိလစ်ပိုင်အရှိဘက်ကလီဗီးယားနဲ့ရောင်းဝယ်မုန်တိုင်းစဖြစ်လာတယ်တရုတ်တောင်တရုတ်ပင်လယ်မှာလီဗီးယားနဲ့တခုရှိတယ်နော်ဒါတွေကလေတုရှုပ်ထွေးမှုတွေဖြစ်နေပါတယ်ကျွန်တော်တို့နားလည်အောင်လို့တော့အတေချာကြည့်ကိုယ့်အောက်ကိုကြည့်ပြီးတော့နားလည်အောင်ကြည့်ပါကျွန်တော်တော့ဟိုစူးစမ်းရှင်းပြပါမယ်ဒါပေမဲ့တယောက်နဲ့တယောက်နဲ့အတွေ့အကြုံချင်းလေ့လာထားတဲ့ပုံစံချင်းမတူတဲ့အခါကျတော့အနည်းငယ်တော့ကွာချက်ရှိပါတယ်အဲ့ဒါတွေကတော့ကျွန်တော်ထည့်သွင်းစဉ်းစားမယ်အချက်တူလို့သဘောထားပေးပါဒီမှာစုမုံတိုင်းစဖြစ်လာပြီ9ရက်နေ့ဆိုတော့9ရက်နေ့မှာဒီမှာဖြတ်တာဆိုတော့ဒီထိုင်းနိုင်ငံတောင်ပိုင်းကတော့နေနေတဲ့အကြောင်းမလို့ကျွန်တော်တို့ time တယ်လီဗီရှင်းနဲ့ရေဒီယိုရေဒီယိုရနေပြီးတော့ဒီနေရာကိုမိုးတက်လေပြင်းကြမယ်ဆိုတော့သူတို့ကြေညာပြီးတော့သတိပေးနေပါတယ်ဆိုတော့ဒီမှာတက်လာတယ်အဲ့တော့9ရက်နေ့6ရက်နေ့ညခေါရနာရင်ပါဆိုရင်ဒီနေထားကိုရောက်သွားပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်6ရက်နေ့မှာကျွန်တော်တို့သတိထားမိမှာသတိထားဖို့ကနော်အပေါ်ကတိုင်ဝမ်ကသွားတဲ့လီမုန်မန်ထွက်သွားပြီမဲ့ဖိလစ်ပိုင်ရဲ့အနောက်ဘက်မှာရှိတဲ့မုန်တိုင်းကဆွဲရရှိနေတယ်လို့ပဲတစ်ချိန်တည်းမှာအိန္ဒိယကတင်လိုက်တဲ့เนาะအိန္ဒိယမှာဖြစ်နေအိန္ဒိယအနောက်မှာဖြစ်နေတဲ့မုန်တိုင်းတွန်းအားနဲ့နှစ်ခုကဗမာပြည်ကိုကွေ့ပြီးတော့ဝင်တယ်ဘာလို့ကွေ့ပြီးတော့ဝင်လဲဆိုလို့ရှိရင်ဟိမွန်တာတောင်တန်းမှာအောက်ခြေမှာဒါကကျွန်တော်ကပင်ကားလုံးနဲ့ပြတာလို့အောက်ခြေမှာဒေးစီးကြောင်းဟာချင်းတောင်တန်းရခိုင်ရိုးမကနေပြီးတော့ဆင်းလာတယ်တစ်ချိန်တည်းမှာပဲဘင်္ဂလားပင်လယ်ကနေပြီးတော့ဖြတ်ပြီးတော့ဆင်းလာပြီးတော့ဒီနားမှာလေအေးရှိနေလို့လေအေးကဒီကြီးဆင်းလာအဲ့ဒါကြောင့်မို့ဒီကလေဘူးက
ီလေအေးကိုပြန်မတွန်းတော့အထည်ကိုဝင်သွားတာဖြစ်ပါတယ်ဆိုတော့18ရက်နေ့အထိကျွန်တော်တို့ကတော့ဒါနောက်ဆုံး9ရက်နေ့အထိဆိုပေမဲ့เนาะဒီမှာဆိုလို့ရှိရင်ကြည့်မယ်ဆိုလို့ရှိရင်ဒါဟာဟလာတချို့ model တွေမှာတော့အပြင်းပြင်းထန်ထန်ပြတယ်အဲ့တော့ဒီခမိုင်းချက်ကဒီခမိုင်းချက်ကဟိုခမိုင်းရဲ့စက်တွေပုံမှာမူတည်ပြီးတော့ခမိုင်းချက်ကွဲပြားနာတွေ့ရပါမယ်ဒါပေမဲ့ကျွန်တော်တို့ကဟိုအနေပြုတ်မဲ့အနေထားမလို့အားလုံးကိုတတိထားဖို့လိုပါတယ်ကျေးဇူးတင်ပါတယ်ဗျာ